ဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ပထမဆုံးဒီနေ့ကြည့်မယ့်ဗီဒီယိုကတော့စီလုံးမှုနဲ့ပြီးသူအင်အားပထမဆုံးကြည့်ရမှာဖြစ်ပါတယ်ဒါအားစီရှာကောင်းပါတယ်ဒါဆိုရင်တော့စကြရအောင်ပြေချလာ black tech ကတော့ဖွင့်တယ်နော်ပြီးသူတွေကဘလောက်အားပေးတာဒီချက်လောက်ကြည့်ကြပါဦးကက်လီနဲ့လာပေးကြတာစိတ်နဲ့ကန်စားပြီးမှကြည့်ပေးပါနော်ယူယူမချိနဲ့ယူကြည့်လို့စကန်စားရမှာမဟုတ်ဘူးတွေ့ချက်လားရောသူရောသားပဲဟောတော်ပေါ်မှာအားပြနေကြတာတွေ့ဖို့ချက်လားစခွေတွေတားမိုက်လေကွာဝါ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 တကယ်ဒါငိုးရင်များတော့ဘူမိုက်ခေနာသူတပိရကလေးလေးတွေပဲနော်လိမ်မာတဲ့ကလေးတွေပဲနော်ရေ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 တော့ပြည်သူတွေမြည်ရလားဟဲ့ရေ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 တော့ပြည်သူတွေမြည်ရလားဟဲ့ရေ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 တော့ပြည်သူတွေမြည်ရလားဟဲ့ရေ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 ငါတို့ရဲ့သမိုင်းတကြီးကိုငါတို့တွေ့နေရေခဲ့ကြီးဟိုးတစ္စာတဲ့ပြူခဲ့ကြီးဒီလကားနေတာတဲစေခွတောင်းနေရဲ့ရေချီကြီးမိုက်တယ်နော်အားရလိုက်တာကွာခွတောင်းနေရဲ့ရေချီကြီးအဲ့ဒါညီစုံသက်တိုက်ခွင်းငါတို့တွေရပြီအဲ့လိုမြင်မြင်ကွေးရတာကွာနော်စောရမိုက်တယ်ဒါအားရှိတယ်ကွာမိုက်တယ်ကွာနော်ကျွန်တော်တို့တနေ့ကြောင့်အောင်ပွဲခံတဲ့ချိန်မှာကွာဒီထက်ပြောရအောင်ပဲကွာနော်မင်းကွန်းလေးတွေတွေ့ကြလားတောင်ပေါ်ကနေဝိုင်းပြီးမှအားပေးနေကြတာနော်ဆက်လီနဲ့လာပြီးမှလက်ဆောင်တွေပေးကြတယ်ကွာပန်းလေးတွေပေးကြတယ်ကွာတခါမှမတွေ့ဘူးစီခွေတွေစိတ်တော့မကောင်းဘူးဒါအားရှိတယ်ကွာကဲနောက်ဗီဒီယိုခွေးဆူဝင်ဦးဆောင်တော့အောင်စရာစီချောင်းအချောင်းကိုကုဆွေးကဘယ်လိုပြောလိုက်တာလဲကုဆွေးရဲ့ရင်ဖန်တံပေါ်ကတစ်ချက်တော့နားရှင်းကြည့်အောင်ဟိုကျွန်တော်တို့ဟိုစစ်တိုက်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒေါ်လာရင်းလုပ်တယ်ဆိုတာဟိုယုံကြည်ချက်ခိုင်မာမှယက်တီချက်ခိုင်မာမှလေအဲ့တော့ကျွန်တော်တို့ယုံကြည်ချက်ခိုင်မာဖို့ကကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေမှာအရန်ကိုလိုအပ်တဲ့အချက်လက်တစ်ချက်ဖြစ်တာပေါ့အဲ့တော့ယုံကြည်ချက်ခိုင်မာမှယက်တီချက်ခိုင်မာမှယုံကြည်ချက်ပြိုလဲတဲ့နေ့ကယက်တီချက်ကပြိုလဲစရာမလိုဘူးပြိုလဲသွားမှာပဲအဲ့ဒါကြောင့်မို့ရန်သူကကျွန်တော်တို့ရဲ့ယုံကြည်ချက်တွေကိုဖြိုလဲတာပေါ့နော်ရန်သူတွေကကျွန်တော်တို့ရဲ့ယည်ချက်ဖြိုလဲတယ်ကျွန်တော်အောင်စရာအထူးကွန်ပျူတာစစ်စင်ရေးဘာညာကြီးရေးလေးပေါင်းဆက်ပေါ့ဘာညာပေါ့အဲဒီကောင်တွေလာတဲ့ချိန်မှာကျွန်တော်တို့1 2 3ကျွန်တော်တို့နော်ဘိုးတာဘောတို့အမှတ်3နှစ်ပြူအားအုပ်စုတွေရွင်းရွှင်ချွန်ချွန်ကျွန်တော်တို့တွေရွင်းရွှင်ချွန်ချွန်လောက်ခဲ့ချိန်မှာရန်သူကတိုးတောင်မတိုးနိုင်ဘူးကျွန်တော်တို့အမှတ်ဘိုးကြီးတို့လည်းတန်ချက်ကာတွေဖြည့်ဆည်းနိုင်ခဲ့တယ်လို့ကျွန်တော်တို့လည်းတန်ချက်ကာတွေဖြည့်ဆည်းနိုင်ခဲ့တယ်ဘောကားတွေလည်းဖြည့်ဆည်းနိုင်ခဲ့တယ်ကျွန်တော်တို့လုံနိုင်ခဲ့တယ်အဲ့ဒီချိန်မှာအဲ့ဒီပေါ့အဓိကပေါ့ဒီလေလိုက်ပေါ်အာချောင်တဲ့အုပ်စုတွေအဲ့ဒီမှာနှစ်ခွန်ငါကကြွားပြီးပါတီတို့ကဘလို့ဘာညာဝူဝါဝူဝါဒီနိုင်ငံရေးရဲ့အလှည့်ကွက်တစ်ခုရဲ့အောက်မှာတောင်ပိုင်းနိုင်ငံရဲ့ဘိုတွေကစောသုံးမကြတဲ့ပုံစံမျိုးဝေဖန်တိုက်ခိုက်ထိုးနှက်တဲ့အခါမှာကိုယ့်လူတွေကကိုယ့်ကိုထိုးနှက်လာတဲ့အခါကျတော့ရဲဘိုတွေရဲ့စစ်တဲ့ဘက်ဆိုင်ရာယုံကြည်ချက်တွေငါတို့ရှောက်လန်းနေတဲ့ယုံကြည်ချက်တွေကတွဲမှားနေပြီလားငါတို့ရှောက်လန်းနေတဲ့ယုံကြည်ချက်တွေကယက်တီချက်တွေကယက်တီချက်တွေကမှားနေပြီလားဆိုတော့ယုံကြည်ချက်တွေထိခိုက်လာတော့ယက်တီချက်တွေပါဟိုချိခိုက်လာတဲ့ပုံစံမျိုးတွေဖြစ်လာတာပေါ့အဲဖြစ်လာတဲ့အခါကျတော့ခုနပြောသလိုဖြိုလဲစရာမလိုဘဲနဲ့ဖြိုလဲသွားနိုင်လောက်တဲ့အထိလက်နဲ့ထက်ကြောက်စရာကောင်းတာပေါ့အဲ့တော့ကျွန်တော်တို့ဒီမတိဘဲနဲ့ဟိုနှစိုးနှစစိတ်ခံစားချက်စကားလောက်ကိုကြားပြီးတော့မှလေလိုင်းပေါ်မှာအာချောင်နေတာတွေကမလုပ်သေးဘူးပေါ့အဲ့တော့အောင်တရားစစ်စင်ရေးကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒါစစ်ကောင်စီရဲ့မြန်မာနိုင်ငံတော်အစ်စ်မှာရှိတဲ့တက်မတော်တရရဲ့ဒုတိယအကြီးဆုံးဖြစ်တဲ့စိုးဝင်းကိုယ်တိုင်စစ်ကိုခဲ့တာအဲ့ဒါတစ်ချက်ကိုသတိထားစေချင်ဒုတိယစစ်ဦးစီးချုပ်နော်နိုင်ငံတော်ရဲ့ဒုတိယစစ်ဦးစီးချုပ်ကဗရက်ကိုနှိမ်တာနော်ဗရက်ကိုဖြုတ်တာနော်စ
ချင်းလာဒီဟိုလိုမျိုးပြူအောင်မှုတွေတိုင်းမှုတွေဘာတွေအစစ်မဟုတ်ဘူးစစ်ဦးစီးချုပ်အစင်ကကျွန်တော်တို့ဖြုတ်နေတာစစ်ဦးစီးချုပ်နဲ့အတူပါလာတယ်တမလေးလေးရှိပြီးသားเนาะတမလေးလေးကအရင်တော့အားနေခဲ့တယ်သို့တော့လောက်ကန်ဓာကဆာကြပြီးတော့မှဓာကဆာမှာဖမ်းပြီးတဲ့အယောက်၄000ကျော်ရှိအဲ့၄000ကျော်ကိုလာရှိုးပို့ပြီးတော့မှလာရှိုးကနေလင်းရင်ပြန်နဲ့ယတခါကိုပို့တယ်ယတခါကနေပြီးတော့မှသူ့ရဲ့မှုဝင်းတက်ရင်း60ခွန်းငါလေးရှင်ငါလေးကိုပြန်ဝင်လာတယ်ပြန်ဝင်လာပြီးသူတို့ရဲ့ခိုင်စစ်အခိုင်မှာကျွန်တော်အဲ့ဒါအရင်တော့လည်းပြောထားပြီးသားပြန်ဝင်လာပြီးတော့ခိုင်စစ်အခိုင်မှာလုတ်ပြီးရင်ထိုးစစ်ဆင်လိမ့်မယ်ကျွန်တော်ကြိုပြောခဲ့တယ်ထိုးစစ်ဆင်လို့အဲ့ဒီထိုးစစ်ကိုကျွန်တော်တို့ချက်ပြတ်လှန်နိုင်တာနဲ့ဒီပွဲကငြိမ့်ပြီကျွန်တော်အရင်ကကျွန်တော်တစ်ခေါက်ပြောခဲ့ဘူးသေးတယ်အဲ့တော့ပြင်ဆင်မှုတွေတော့ကျွန်တော်တို့ဘက်ကအားနေခဲ့တာပေါ့နော်အဲ့တော့အခုလည်းအဲ့လိုပဲအဲ့တော့သူတို့ကလေးလေးရနောက်ခံတက်တွေကိုပြင်ဆင်ခဲ့တယ်အဲ့မှာထုံးလို့အင်အားနဲ့ရှေတန်းကိုပို့တယ်ပို့ပြီးတော့မှလေးလေးကိုငငါဝင်ပေါင်းတာအောင်စရာစစ်စင်ရေးဆိုပြီးလေးလေးကိုငငါနောက်ဆုံးလက်ချန်အင်အားအခုဆိုတောင်ကြီးဘက်ကနေအင်အားထုံးထုံးနေတာတွေထက်ကြားရတယ်အဲ့တော့လေးလေးငငါကနဲ့ဒီရှမ်းတောင်အုပ်စုတွေကပြန်လာပေါင်းလိုက်ဒီအောင်စရာစစ်စင်ရေးကိုဖြိုးလိုက်မယ်ပြီးရင်လည်းအောင်စရာစစ်စင်ရေးဦးစီးနေတာဒုစီဦးစီးချုပ်ကိုယ်တိုင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနှစ်ခုငါကျွန်တော်တို့ဂွေတွေကပိတ်ထားတဲ့ဗိုလ်ဒါဘောလို့ပိတ်ထားတဲ့အထက်ရကောင်လေးတွေလေဘာကောင်လေးတွေလဲပဒက်တွေပဒက်တွေဘာကောင်လေးတွေဗိုလ်ဒါဘောရှိရလို့ကြာခင်ဗျားမယုံဘူးလားဒီလူလူอ่ะလေမယုံဘူးလားကျွန်တော်ကဘာဆွမ်းစားမှမရှိလို့ကျွန်တော်ပြောတဲ့စကားကိုမယုံဘူးဆိုရင်တော့ဘူရီတာပေါ့ရှိရဲ့လေအခုဒီနေ့ထိဒေါနာတောင်အောင်မှာဒီပဒက်တွေရှိနေတုံးဘဲမှသွားလို့မရဘူးเนาะဒူအစီချက်ဦးဆောင်တဲ့အောင်စရာစစ်ချောင်းပဒက်တွေပေါ့ကျွန်တော်ကတော့ယုံတယ်ဘူရီတာပေါ့ယုံတဲ့ထဲမှာပါတယ်အကြတဲ့ထဲမှာလည်းပါတယ်အဲ့တော့အဲ့ဒါထားလိုက်ကျွန်တော်ပြောလေအာမချောင်းနဲ့အခုအောင်စရာစစ်စင်ကြီးကိုကျွန်တော်တို့ဖြိုဖို့လိုတယ်ဖြိုတဲ့နေရာမှာကျွန်တော်တို့တင်းအင်းတစ်ဖွဲတွေကတက်ညီလက်ညီနဲ့စိတ်တပန်းဆိုင်ရာမကြိုးမပဲ့ပဲနဲ့ဖြိုဖို့လိုတယ်နောက်တော့ lobby တွေအဲ့ lobby တွေကလည်းကိုယ့်ရဲ့တင်းအင်းတစ်ဖွဲတွေဒီလောက်စစ်စင်ရေးတစ်ခုနဲ့ရင်ဆိုင်နေရတဲ့အချိန်မှာအားပေးအားမြောက်လုပ်ဖို့လိုတယ်ရန်ကုန်ဝေးတွေအားပေးအားမြောက်လုပ်ရမယ်စိတ်တပန်းဆိုင်ရာအားပေးလို့ဟာငါတို့ရှိတယ်ငါတို့ရှိတယ်ဟာအဲ့လိုမျိုးစကားတွေနဲ့အားပေးအားမြောက်လုပ်ရမယ်ဟာတောင်ပိုင်းကတော့သွားပြီးပါတီတို့ကဘာဟာ BGN နဲ့ဘယ်ကောင်ကပေါင်းတာ BGN ကဘသူ့ကိုဖန်ခေါ်သွားတာပါညာ BGN က PDF ကိုဟဲ့ငါတို့စကားဆောက်သွားတိုက်မယ်မင်းတို့အယောက်40လက်ခဲခေါ်လို့ရစစ်သားတွေတည်ရဗျာတရင်တစ်ဖွဲ့တစ်ဖွဲ့နဲ့တစ်ဖွဲ့အဲ့လိုခေါ်လို့ရအယောက်စစ်သားတိုက်မယ်ဆိုပြီးလက်ကုတ်ခေါ်လို့ရလက်ကုတ်ခေါ်လို့ရစစ်တိုက်တာလက်ကုတ်သွားလို့ရဟုတ်ပါတော့အဲ့တော့အဲ့ဒီရဲ့ရန်သူရဲ့စိုက်ဝါးတွေခြားတယ်မှာကိုလူတွေကပြတ်ပိတ်မိပြီးကိုရဲ့စစ်သားတွေကိုစိတ်ပင်ပန်းပြီးတော့မှတေအောင်လို့တာဥမာကျွန်တော်ဆိုရင်ဖျက်ပြီးွားပြီးလို့ပတ်စံတွေခိုးွားတယ်လို့ကိုကြောင်လုံးကြီးမှာအဲ့ဒီဆိုင်ကဘယ်တော့တော့ဖြစ်လဲဆိုလို့ရှိရင်ကြောင်လုံးကြီးမှာကျွန်တော်ကအယောက်60နဲ့ပြိမိနေတယ်တဲ့ကျွန်တော်ကတဲ့ကျွန်တော်ဖေကစစ်သားမို့လို့ညှိပြီးတော့မှကျွန်တော်ကထွက်ပြေးသွားတယ်ပေါ့ပတ်စံပြီးလဲပါသွားတယ်ကြောင်လုံးကြီးမှာရှိတဲ့ရဲပေါ့60ကျန်ခဲ့တယ်ဆိုလို့စက်ကစားပေါင်ငါးပုံနဲ့ကြောင်လုံးကြီးဘုန်းကြီးကြောင်းသုံးလုံးချလိုက်ဘုန်းကြီးကြောင်းကသလွတ်ပြိုသွားကဲဆိုင်သွားတယ်တကယ်တမ်းကိုလူရှိနေခဲ့ဘယ်လိုလုပ်ဟုတ်လားအရန်တည်းဥကျင်တဲ့သူတွေအာချောင်မှုတွေကကိုယ့်ရဲ့တရင်တစ်ဖွဲ့ကတနက်ပြစ်ခံရတာထက်ပြိုသွားမယ်စစ်စင်ရေးကာလမှာကျွန်တော်တို့6ယောက်ပဲထိခဲ့လက်နက်ငယ်တယောက်မှမထိခဲ့ချောက်ရောက်ကျန်သူကကျွန်တော်တို့အဲ့လောက်ထိမဖြိုနိုင်ဘူးစိတ်တပန်းဆိုင်ရာဖြိုလို့အများကြီးပြိုရတာကျွန်တော်အခုနိုင်ငံရေးသင်ကိုယ်တလို့လို့စိတ်တပန်းဆိုင်ရာဖြိုတလို့လို့ကျန်သူကကျွန်တော်အလစ်မပေးဘူးလင်းလင်းတလို့မိမိတလို့ချနေတဲ့အချိန်မှာကိုယ့်ဘက်ကလူတွေကပါကိုယ်နိုင်ငံရေးလိုက်သင်ပေါ့အာဒီကောင်လူကြီးကိုဝေဖန်တာဒီကောင်ဘွားကိုဝေဖန်တာမျိုးမျိုးကျွန်တော်တို့ကအန်ယူဂျီကိုဝေဖန်တာလည်းမဟုတ်ဘူးတိုက်ခိုက်တာလည်းမဟုတ်ဘူးကိုယ့်ရဲ့ယုံကြည်ချက်ကြောင့်ကိုယ်ရည်တည်ထားတဲ့ကိုယ့်ရဲ့အစိုးရကအာကောင်မောင်းတန်တဲ့ရှေ့ကိုသွားတဲ့အခါမှာကျွန်တော်တို့ကအာကောင်မောင်းတန်နဲ့လိုက်ချင်ရှင်ပြောကျွန်တော်တို့ရဲ့စီဦးစီးကိုကျွန်တော်မုန်းတာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်ပြောတဲ့စကားက professional ကိုပြောတာဖြစ်လို့ကြောင့် professional နားနဲ့နားထောင်ပြီးတော့မှ UG ကိုဖောင်းဖူတာငါတို့ရဲ့စီဦးစီးကိုပြောတာဆိုတဲ့ငါတို့ရဲ့ဆရာကိုပုံကန်တာဆိုတဲ့မျိုးထက်အားကောင်းတဲ့အစိုးရတရက်မှာလိုက်ချင်တဲ့ကျွန်တော်ကတာမန်ရဲဘော်တယောက်ဖြစ်တယ်ဆိုတာကိုကျွန်တော်လူထုကိုသိစေချင်တယ်နောက်တစ်ခုကကျတော့ဂျန်သူကိုလှည့်စားပါဟိုလူထုကိုမလိန်နဲ့နော်ကျွန်တော်တို့ပူးပေါင်းလာတဲ့အခါမှာဩတချို့ကဟိုမအားလို့လူမျိုးများဟုတ်ရဲ့လားဆိုပြီးတော့မှယုံကြည်ချက်တွေထိခိုက်လာတဲ့အခါမှာကျွန်တော်ရဲ့ယက်တီချက်တွေပါတစ်ခါတစ်ခါယိုင်သွားတာတွေတောင်ရှိလာအဲ့ဒါကြောင့်မို့ကျွန်တော်တို့ကဟိုတက်ညီလက်ညီဖြစ်ပြီးတော့မှနိုင်ငံတော်အဆင့်ကြီးကိုကျွန်တော်ပြောနေတာမဟုတ်ဘူးเนาะနိုင်ငံတော်အဆင့်ကရှမ်းမြောက်လို့ဆိုအားကောင်းတယ်ရခိုင်နေဆိုလည်းအစိုးရနဲ့ဘလို့စီစဉ်ရှိလဲကျွန်တော်တိကျမသိပင်ပဲအားကြရတယ်ဟိုရုပ်ထုံးမျက်နှာလို့ဥတယ်စစ်ကိုဥအောင်တိုက်တင်းလဲဥတယ်လူလဲဥတယ်လက်လဲဥတယ်ချနည်းပညာလည်းအိုးတယ်ကျွန်တော်တို့ကဒီနည်းပညာတွေကိုကြိုတင်ကင်တွယ်ခဲ့ပေမဲ့စစ်စင်ရေးမအိုးတဲ့ခါကျတော့သူများပြင်ဆင်ကြင်ရတာပေါ့အဲ့ဒါကိုကျွန်တော်တို့ကဥအောင်တီးကျင်တာစစ်ကဥမှလေကျွန်တော်မြင်တာတော့လေကျွန်တော်အရင်ဆရာတက်နေတာတော့မဟုတ်ဘူးကျွန်တော်လည်းသုံးနှစ်သားဘာကောင်မှမဟုတ်တဲ့ကောင်ရက်ွက်ထဲကလာတဲ့ကောင်တကောင်ပဲဒါပေမဲ့တိုက်ပွဲကြာလာတဲ့ခါကျတော့ဥအောင်လုပ်တဲ့ပွဲတွေကတားတယ်ဆိုတော့တည်လာတယ်
ဒီကတင်ရောနိပညာရောလူရောလက်ရောဥယင်တော့တာကြတာများတယ်ခံပြီးမှပြင်ဆင်ရရင်တော့ကောင်တာဘက်ကတော့ရှိကောင်းရှိနိုင်ပင်ပဲနဲတာပေါ့အဲ့တော့ကျွန်တော်တို့ကအဲ့လိုဖြစ်ချင်တဲ့အတွက်ကြောင့်မို့တကယ်ကိုရုံးနဲ့ကျွန်တော်တို့ department တစ်ခုရဲ့အောက်မှာလိုက်ယုံးချင်တဲ့ကောင်းကောင်းဖြစ်ချင်တာနောက်မှဆိုရန်သူကကျွန်တော်က social media ကနေဟို live တွေ့ပြီးပတ်စံရှာရတဲ့ကောင်ဖြစ်တဲ့အတွက်ကြောင့်မို့ရန်သူကကျွန်တော်နိုင်ငံရေးရောစီရောတည်မုန်းတော့ကျွန်တော်ပို့ဆိုပတ်စံကြီးကိုခြေမုန်းတာပေါ့ခြေမုန်းတဲ့ခါကျတော့ cipher အနေနဲ့တခြားတက်ရင်တဖွဲ့တွေအားစားကိုယ်ဆွဲလာလည်ရင်ကိုယ်ဆွဲနဲ့ပေါင်းရင်ကိုယ်ဆွဲနဲ့စကားပြောရင်ထိခိုက်မှာပဲဆိုပြီးခံစားလာရတဲ့အထိကျွန်တော်ကအဲ့လိုမျိုးဝေဒနာတွေပါခံစားတချို့ကကျွန်တော်ကိုချစ်တယ်လာလည်မှာကြောက်ကျွန်တော်နဲ့ရဲ့စကားပြောရမှာကိုသူတို့ကြောက်ကြတယ်ခဏနေဝူဝါဖြစ်တော့မှလေအဲ့လိုမျိုးထိကျွန်တော်ကအဲ့ဒီဝေဒနာတွေကိုပါခံစားရတယ်ဒါပဲခံစားပေမဲ့ကျွန်တော်ရဲ့ယက်တီချက်တွေကျွန်တော်ယုံကြည်ချက်တွေယက်တီချက်ကိုခိုင်ခိုင်မာမာဒီနေ့ချင်းဒီကျွန်တော်ရှောင်းလန်းနေသေးတယ်ဟိုရန်သူတက်လို့ကျွန်တော်တေဖို့ခဲရင်တာပေါ့ဟုတ်ပါဆိုရန်သူမှန်းကျွန်တော်တည်တာဟုတ်တယ်ကျွန်တော်မရင်းရရင်ဒါပဲကို့လူတက်ရင်တော့ကျွန်တော်လွယ်တကူတည်သွားနိုင်တဲ့ထဲကတယောက်ဖြစ်သွားလိမ့်မယ်ဒါတော့သူတွေကစကားကိုလွယ်လွယ်မပြောစေချင်ဘူးကိုယ့်ရဲ့အင်အားစုတွေကိုကိုယ်ကိုယ်တိုင်ဖြုတ်ခွဲတာမျိုးဖြစ်မဲ့စိတ်တော့စကားတွေမပြောစေချင်ဘူးလို့ကျွန်တော်ကတော့ဒါလေးမှားကျင်တယ်ပြီးအစိုးရဘက်နဲ့ပတ်သက်လို့လဲမင်းဘာလို့ live တွင်ပြောတာလဲဘာလဲညာလဲကျော်စီဝဘက်မှာတစ်ခါမှမတက်ဘူးကျော်ရက်ွက်ထဲကလာတဲ့တာမန်ကောင်းဆောင်တယောက်လေဘယ် group စုဖွဲ့ထဲမှာမှလဲကျွန်တော်မပါပြီးကျွန်တော်အကြံပေးချက်ကဂျင်းန်းအဆင့်ကနေသွားရတဲ့အဆင့်ပဲရှိတယ်အဲ့ဒီအကြံပေးချက်တွေကျွန်တော်လှုပ်ဆောင်ရတဲ့အနေနဲ့ပြင်ပြောင်းလဲမှုတွေမရှိလာတဲ့အခါမှာလူတို့အစိုးရလို့ထင်လို့လူတို့ပြောရင်တော့ပြောင်းလဲမှာပဲလို့ထင်လို့အဲ့ကျွန်တော်လူတို့ကနေပြောချင်းဖြစ်တယ်ဗျာအဲ့ဒီပုံမှာလာမဲ့ effect တွေကလည်းကျွန်တော်ကအပြည့်ဝခံစားဖို့အဆင်မရှိအခုတော်တော်စခွေလော်ဘီတွေဝါရဖြစ်တာတွေတအားများတယ်နော်ကြုံမြင့်မင်းစွင်တော့မဟုတ်တယ်တတိယတွေရှောက်ပြောတယ်ကွာပြီးလို့ဆိုတခြားလူတွေလည်းကြုံဆူးလေးပါတယ်ငဘိုးဟင်းလေးပါတယ်သူတို့ရှုံးနေပြီဒါကြောင့်အဲ့လိုမျိုးမဟုတ်တဲ့တတိယတွေကိုရှောက်တင်ကြတာပြီးလို့ဆို YouTube တခြား channel မှာလည်းဖိုက်ဆန်ရချင်တဲ့လူတွေကရှောက်တင်တဲ့လူတွေလည်းရှိသေးတယ်ကွာအဲ့ဒီငစားတွေလည်းများတယ်ကွာ YouTube မှာလည်းအဲ့ဒါကိုတိထားကြပါလို့နော်ပြီးလို့ဆိုနောက်တစ်ခုပြောချင်တာကအရင်စေလို့ပြုတ်သွားတဲ့ဆိုဝင်းကိုလည်းနေပြည်တော်ရုံးမှာတက်နေပြီလို့သိရှိရပါတယ်။ဒါပေမဲ့အောင်စရာစစ်ချောင်းကတော့ဒေါနာတောင်အောင်မှာပဲဆက်လက်ရှိနေတုံးပဲလို့ပြောချင်ပါတယ်နော်။ဒီကောင်တွေကိုမကြခင်ပြုတ်ကြတော့မှဖြစ်ပါတယ်။အဲ့ဒီအကြောင်းတွေကိုလည်းခွေတွေကမြို့တီမဝင်နေပြီလို့ပြောကြပြီ။မဝင်သေးဘူးအဲ့ကောင်တွေဒေါနာတောင်အောင်မှာပဲမမီခုတ်ဆွစ်ထုတ်ကိုလူငါရောက်ခွေပြီးမှစားနေကြတာနော်။စားဖို့တော့မရှိတော့ဘူး။ရိတ်ခပ်ပုမဲ့လူတွေလည်းမရှိတော့ဘူး။တချို့တွေကလက်နဲ့တောင်ချချင်ပြီးလို့သိရှိရပါတယ်နော်အခုတော်တော်လိုင်းပုံမှာမဟုတ်တဲ့ဝါဒဖြတ်ချင်မှုတွေတအားများနေတယ်အဲဒါကြောင့်သူငယ်ချင်းတွေသတိထားကြပါမတေချမရေရတဲ့သတင်းတွေကိုသိမကြည့်ကြပါနဲ့ကြောက်စရာကောင်းပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါသူငယ်ချင်းတို့ကျေးဇူးများကြည့်တင်ပါတယ်မနေ့ဖန်သတင်းအသစ်လေးနဲ့လာတတ်မှာဖြစ်ပါတယ်ကျမကြီးခုစိတ်ကြပါ God bless you all